ဟုတ်ကဲ့တ ན་ ငယ်ချင်းအားလုံးဝမ်းမြောက်ပါခင်ဗျာအဲဒီခုကမိတ်ဆွေတို့ကိုကျွန်တော်ဗာကြောင်းလိမ့်လာပြင်လဲဆိုလို့ဆိုရင်အဲကိုယ့်ရဲ့ Facebook ကိုဗောနော်ကိုယ့်ရဲ့ Facebook ကအကြောင်းအရာတွေကိုဗောနော်အမ်သူများတွေကိုမြင်တွေ့စေခြင်းတဲ့နေရာမှာ6အသက်6ရက်နဲ့အထပ်ပဲမြင်တွေ့စေခြင်းနေဗောနော်အဲ့ဒီပုံစံမျိုးဖြစ်ပါတယ်ကျွန်တော်ပြယူပါမှာခင်ဗျာအဲသူကပြောမယ်ဆိုရင်အသက်6ရက်နဲ့အောက်အသက်6ရက်နဲ့အောက်ထားပြီတော့ follow ဖွင့်ခြင်းတဲ့သူတွေအတော့ ဟုတ်ကဲ့ session နဲ့အောက်ကငရေတဲ့ပုံကိုတွေပေါ့နော်အငရေတဲ့ပုံကိုတွေတက်ငရေတဲ့ပုံကိုတွေတို့ follow ဖွင့်ရတယ်ပေါ့နော်ကိုယ် Facebook ကအလူကြီးတွေကိုမကြည့်စေချင်ဘူးပေါ့နော်ကိုကတော့လူငယ်တွေအတွက်ပဲတင်တာများတယ်ပေါ့နော်အလူကြီးတွေအတွက်မတင်ဘူးပေါ့နော်အဲ့လိုမျိုးရှိတယ်ပေါ့နော်အချို့တွေကြာတော့အဲ့လိုမျိုးတွေ session plus တွေပါတယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်ပေါ့နော်လူကြီးတွေကိုမကြည့်စေချင်ဘူးကိုကလူငယ်တွေတက်ပဲပေါ့နော်အလူငယ်တွေတွေအတွက်ပဲကိုက upload ပေးတယ်ပေါ့နော်အဲ့လိုမျိုးတွေတင်ခြင်းတဲ့ပုံကိုတွေရှိပါတယ် ဒါကြောင့်အဲ့ဒီပုံစံတွေကဘာလို့လုပ်ရလဲဆိုလို့ဆိုရင်ဗတ်ဒီ session တွေအောက်ထားပြီတော့ဗောနော်အဲမွေးတာကိုမွေးတယ်မွေးနေ့ခုလေးတက်ကြရဲ session တွေအောက်ထားပြီတော့ follow ဖွင့်ခြင်းနဲ့သူတွေအဲ့အတွက် follow ဖွင့်ခြင်းလေးကိုအဲပြထားပြီတယ်ဗောနော်အဲ့ဒါလေးကိုကျွန်တော်တို့လုပ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုလုပ်မဲ့ဆိုရင်ကျွန်တော်တို့ပထမဦးဆုံးဘာလုပ်ရအောင်လဲဆိုရင်အဲ passenger setti ဆိုတဲ့ဒီတော့ပုံလေးကိုရှင်းနေရမှာဗောနော်ပြီးွားလို့ဆိုရင်ကျွန်တော်တို့ဒီမှာ how people find contact you တင့်ကိုအဲလူတွေဘလိုရှာဖွေလဲဆိုတဲ့နေရာကို နေရမှာပေါ့နော် possible satisfy ဆိုတဲ့နေရာမှာပေါ့နော်နေယူไว้ရင် do you want start engine outside or facebook to link to your profile အဲမျိုးပဲဆိုလို့ဈေးဒီ profile link ကိုပေါ့နော်ယူလို့ရတဲ့ပုံကိုပေါ့ယူပြီးတော့ကြည့်လို့ရတဲ့ပုံက section 10ရှိရမှာပေါ့နော်အသက် section 10 section 10အောက်ရှိရမှာပေါ့နော်သူပြောတဲ့ section 10အောက်ရှိရမှာဖြစ်တယ်ပါတယ် section 10အောက်ကလူငယ်တွေပဲကြည့်ရမှာပေါ့နော်ပြွားလို့ဆိုရင်နောက်တစ်ခါအဲ web အဲ့အဲ့နေရာလေးကိုနှိပ်ရမှာဗောနော်နှိပ်ပြောလို့ဆိုရင်နောက်တစ်ခုက iweb win item iweb ပြပါဗောနော် iweb ဆိုတာက disable ဆိုတာပြတာ iweb ဆိုတာမပြဘူးဗောနော် win door က i tan ကကျွန်တော်ဖွင့်နေဗောနော် session နဲ့အဲ့ဒါ session နဲ့အောက်ဖွင့်တော့ခါဗောနော်မပြပါနေဗောအဲ့ဒါ session နဲ့ output ကို၄မပြနေဗောနော်ဒါဒါရတဲ့အသေးဘယ်ကအဲ့ဒါ session နဲ့ output ကိုမမြင်ရပါနေဗောနော်ဒီပို့ဗောနော်ဒါအသေးဘယ်ရပါတယ်အဲ့ဒါလေးကိုဖွင့်လိုက်ဗောနော်ဖွင့်ထားလဲဆိုလို့ဆိုရင်အဲ့ဒါလေးကိုကျွန်တော်ပြန်ပြပြန်မှာဖြစ်တယ်ဗောနော် အဲကျွန်တော်တို့ရဲ့တင်ရမယ့်အရာတွေကိုအသက် session နဲ့အတက်ပဲမြင်ရမယ်အသက် session နဲ့အောက်တွေမမြင်ရဘူးဘောနော်အဲ့ဒါကို on ဖွင့်ထားရတယ်ဘောနော်ဒါဆိုရင်ကျွန်တော်တို့အဲ့ဒါကို off လုပ်ပြရမှာခင်ဗျာ off လုပ်ပြလိုက်ရမှာဆိုလို့ဈေး session နဲ့အောက်တွေပါမြင်ရအောင်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ off လုပ်လိုက်ပါနော်ဒီနေရာလေးကိုအဲစိမ်းတဲ့နေရာလေးကို off လုပ်လိုက်မှဆိုရင်ဘာလို့ဒီအီဒီလေးပေါ်လာမလဲ။အဲ့ဒါလေးကို disable လုပ်လိုက်မှဆိုရင်အသက် session နဲ့အောက်တွေလည်းကြည့်ရမှာဖြစ်တယ်ဘောနော်။ပြောလို့ဆိုရင်ကျွန်တော်တို့ဒီမှာအဲ who limit who can see passport limit ဆိုတာကန့်တာတာဘောနော် who can see passport တဲ့ပို့တဲ့အဥစ္စာကိုကန့်သတ်ထားတယ်ဗောနော်ဘလို့ကန့်သတ်လဲဆိုရင် public in operation owner agency letter ဆိုရယ်အောက်ချောင်းလေးဗောနော်ဒါကတော့အဲအသက်ရလိုက်ရွေးချယ်မှုနဲ့ပတ်သက်ပြီးတော့ကန့်သတ်ထားတယ်ဗောနော်အဲ့ဒါကိုကျွန်တော်တို့နှိမ့်လိုက်ပါအဲ့ဒီကြားလေးအကွက်လေးဗောနော်သူပြလိုက်တဲ့အကွက်လေးကိုနှိမ့်လိုက်ပါဗောနော်နှိမ့်လိုက်ပါလို့ဆိုရင်ကျွန်တော်တို့ဒီနေရာမှာအဲ allow public to pub allow procedure public ဗောနော်ဒါခွန်းပြတာဗောနော်ကိုပို့လိုက်တဲ့ပို့တွေကိုပြည်သူလူထုသိရအောင်ဟုတ် အဲလောက်ရောက်အကုန်ပို့တဲ့နေမှာခွင့်ပြုတယ်ဗောနော်ဆက်ရှင်နေအောက်တွေရရှိရမှာဖြစ်ပါတယ်ကိုပို့ရပို့တွေကိုဆက်ရှင်နေအထက်တင်မကဘူးဆက်ရှင်နေအောက်တွေပါကြည့်ရမှာဖြစ်တယ်ဗောနော်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးပါလို့ဆိုရင်ကျွန်တော်တို့ public post ဆိုတာတွေကိုပြန်နှိပ်ဗောနော်တစ်ခါဗောနော် public post ကိုနှိပ်လိုက်မယ်နှိပ်ပြီးပါဆိုရင် who can follow me ဆိုပြီးတော့အဲကျွန်တော်တို့ဒါလေးကိုအချက်နှိပ်ရမှာဖြစ်ပါတယ် public post ရဲ့အပေါ်မှာဗောနော်အဲမှကျွန်တော်တို့က public ဆိုတာလေးကိုရွေးပေးလိုက်ဗောနော် follower အဖွင့်ဖို့တဲ့ public ကိုရွေးပေးပါတဲ့အဲ့ဒါဆိုရင် follower အပွင့်ပါပြီပြရဲအဆင်ပြေပါစေတဲ့ဒါဆိုရင်ကျွန်တော်တို့ public ကိုနှိပ်ပြီးလိုက်ပါ ဒါဆိုလို့ဈေးကျွန်တော်တို့ follow ဘာ point ပါဘောနော် follow ဘာ point ပါဆိုလို့ဈေးကျွန်တော်တို့ရဲ့ Facebook ကိုအဲလူလန်းစာမျိုးဆိုဘောနော် session day အော် session day အထအော်ရှိသမျှလူပြည်သူအားလုံးအဲကျွန်တော်တို့ Facebook ကိုဝင်ကြည့်လို့ရပြီဘောနော်ဒါဆိုရင်ကြကျွန်တော်အဲ့နေ့လေးကိုကျွန်တော်လက်တွဲပြမှာဖြစ်ပါတယ်ဒါအရောကျွန်တော်စာနဲ့ပြတယ်ဘောနော်ကျွန်တော်ကိုယ်တိုင်ရေးလို့ပြပါမယ်ဒါဆိုရင်ကျွန်တော်တို့ Facebook ကိုဝင်လိုက်ဘောနော်ကြကျွန်တော်ရဲ့ Facebook ပေါ့ခင်ဗျဝင် हुआ ရင်ကျွန်တော်ရဲ့ Facebook ကိုကျွန်တော်ကြီးပေါ်ဆုံးတောက်အောင်နှိပ်နေပါဘောနော်ဒီနေရာလေးကိုကျွန်တော်နှိပ်လိုက်ပဲ ဒါပြဘာလို့ဆိုရင်ကျွန်တော်တို့ရဖြစ်ဖို့ကျွန်တော်တင်담ပြပို့တွေကိုလူငယ်ရောလူကြီးရောဆက်တင်အောက်တွေပါကြည့်လို့ရအောင်ကျွန်တော်တို့လုပ်မယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ဘာလုပ်မယ်ဆိုရင်ခုနကဆရာပြတဲ့တိုင်းပဲအဲကျွန်တော်တို့ဘာလုပ်မယ်ဆိုရင်ဆက်တင်လေးကိုနှိမ့်လိုက်ပါဘောနော်ဆက်တင်ရ property ဆုတဲ့နေရာမှာဆက်တင်လေးကိုနှိမ့်လိုက်ပါဘောနော်ဆက်တင်လေးကိုနှိမ့်လိုက်မယ်နှိမ့်လိုက်ရင်ကျွန်တော်တို့ဒီမှာအဲဆွတ်တင်လိုက်မယ်ဆွတ်တင်ပြီးပါလို့ဆိုရင်ဒီကကျွန်တော်တို့ privacy settings ဆိုတာရှိတယ်ဘောနော် privacy setti ဆိုတာရှိတယ်အဲ့ဒီကောင်ရအောင်အောက်ပါလေးနဲ့ပေါ့နော်အဲ့တော့ပုံလေးနဲ့ privacy setti ကိုဒီတော့ပုံလေးနဲ့ကိုချက်နေလေပါအဲနေပြဘာလို့ဈေးရင်ကျွန်တော်တို့နေတင်းနေဆွဲတင်လိုက်မယ်ဆွဲတင်လိုက်မယ်ဆွဲတင်ဘာလို့ဈေးရင်ကျွန်တော်တို့ကဒီမှာသူပြတာတဲ့အတိုင်းပေါ့နော် how people find ပေါ့နော်တဲ့တဲ့ကိုဘယ်လိုလူတွေကဘယ်လိုရှာဖွေကြတယ်လဲပေါ့နော် contact ကိုတက်ယူတင်းကိုလူတွေဘလိုရှာဖွေလဲဘလိုဆက်သွေလဲဆိုတဲ့နေရာပေါ့နော်အဲ့နေရာလေးကိုကျွန်တော်တို့ဆွဲတင်လိုက်ပြီးတော့အောက်ဆုံးအကြောင်းကိုကျွန်တော်တို့တွားအောင်มาဖြစ်ရဲပေါ့နော်အောက်ဆုံးမှာ do you witness engine ပေါ့နော်တင်းကိုအပြင် outside ပေါ့တင်းကိုအပြင် ảnh နေရှာဖွေတဲ့ search query ကအဲ့ဖိဖို့ to link ရော profile တင်းရဲ့ link တွေကိုပေါ့နော်အဲ့ copy ကူးပြီးတော့ယူမယ်ဒါမှမဟုတ်အဲ့တင်းရဲ့ link ကိုလာမယ် live one ရှာဖွေတဲ့ပုံကိုတွေကို ကန်တမပါပါနော်ကန်တမဆိုတော့ဒီအောက်ဆုံးအကြောင်းလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါခုနကသူပြတိုင်းဖြစ်ပါတယ်အောက်ဆုံးအကြောင်း ਆ ဖြစ်ပါတယ်ခင်ဗျဒီမှာကျွန်တော်အလို့ site engine outside facebook တူလင့်ရပါဘူးလဲじゃကျွန်တော်ကိုဒီဥစားဘုကျွန်တော်ကပိတ်တာပြီးသားဖြစ်တယ်ဗောနော်ဒါအင်မနကယ်ဆိုရင်အရင်တော့လွှဖွင့်ထားရပါနော်ဒါဒီလိုဖွင့်ထားရလဲဆိုလို့ဈေးရှင်းနေအောက်တွေကျွန်တော်ရဲ့ Facebook link ကိုဝင်ကြည့်လို့မရဘူးဖြစ်ပါတယ်ဒီလိုကျွန်တော်ရဲ့တင်ပြဥစားတွေဈေးရှင်းနေအောက်တွေဝင်ကြည့်လို့မရဘူးဗောနော်ဈေးရှင်းနေအောက် Facebook ဖွင့်ထားတဲ့ပုဂ္ဂိုလ်တွေ အဲတခြားသောပုံစံတွေဝင်လို့ကြည့်လို့မရဘူးကောနော်ဆက်ရှင်လေးရဲ့တခြားပုံစံတွေလူကြီးတွေပဲဝင်ကြည့်လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီဥစားကို on ဖြစ်တာဥစားကို off လုပ်လိုက်ပါတော့နော် off လုပ်လိုက်လိုက်ရင်ဒီတော့ကျွန်တော်တို့ဟိုဆီရပြတဲ့အချိန်ပဲဒီမှာ disable လေးပေါ်လာတယ်ပေါ့နော်အဲ့ disable အနေလေးကိုတစ်ချက်နှိပ်လိုက်ပါတော့နော်အဲ disable နဲ့တော့ off ဖြစ်သွားပြီနော်စင်ချင်းနဲ့ with stock link your profile ပတ်តាមတိမိတ်တိတ်စမ်းတိုင်းတစ်ခါတည်းမှာပြုတ်လို့လိမ့်မယ်နဲ့ your profile can state to be find on facebook api for your name ဟုတ်ကဲ့ဒါပြောင်းသွားသလိုဈေးရင်တော့ တဲ့အဲဒီ Facebook ကိုရှာဖွေတဲ့အခါမှာပေါ့နော် we stop ဒီရိုက်လိုက်မယ် link to your ok profile လဲ link ကနေကျွန်တော်ရဲ့ Facebook ကိုရှာဖွေတဲ့အခါမှာပေါ့နော်အဲရက်သွာလိုက်မယ်ပေါ့နော်ရှာလို့ရချင်းပါရမယ်ပေါ့နော် but ဒါပဲတဲ့ဒီပေတိတ်ယူလိုက်မယ်တဲ့စမ်းတိုင်းအချိန်အစို့ယူလိုက်မယ်ပေါ့နော်အဲ your profile consistent နေမယ်ပေါ့နော်အဲ consistent be fine on facebook on facebook a, a. Uh, a. No? a b base for your name ဟာတဲ့ရဖေဖုတ်ပေါ့เนาะကျွန်တော်ဖေဖုတ်ရဲ့နာမည်ပေါ့เนาะကျွန်တော်ဖေဖုတ်ရဲ့နာမည်နဲ့နှိပ်ပြီးတော့ share မယ်ဆိုရင်တော့ကျွန်တော်ဖေဖုတ်ကို share လို့တွဲမယ်ပေါ့เนาะ share อ่ะเอ่อ share อ่ะမြင်ရမှာဖြစ်တယ်ပေါ့ပြရလေပေါ့เนาะတကယ်လို့ကျွန်တော်ဖေဖုတ်ကို share ခြင်းတဲ့ပုံစံတွေဆိုရင်ကျွန်တော်နာမည်နဲ့เอ่อကျွန်တော်နာမည်နဲ့ share မယ်ဆိုလို့ဆိုရင်ကျွန်တော်ဖေဖုတ်ကိုမြင်ရမှာဖြစ်တယ်ပေါ့เนาะဒါပေမဲ့ကျွန်တော် link ကိုယူပြီးတော့ကျွန်တော်ဖေဖုတ်ကို share မယ်ဆိုရင်တော့เอ่อไอ้ share တဲ့ပုံကမတွေ့ရဘူးပေါ့เนาะ အဲ့လိုပုံစံမျိုးဖြစ်သွားပါတယ်ကောဒီလိုလှုပ်လိုက်တဲ့ကြောက်ဒီနေ့ကအော်လှုပ်လိုက်တဲ့ကြောက်အဲ့လိုဖြစ်သွားပါလေဒီမှာသူကျွန်တော်အသက်ရွယ်နဲ့ပတ်သက်ပြီးသူမပြဘူးခင်ဗျာနောက်ခုဆရာပြတဲ့ချိန်မှာကတော့အသက်ရွယ်နဲ့ပတ်သက်ပြီးတော့ပြရတယ်ဗောနော်အဲသူကတော့ဒီမှာအသက်ရွယ်နဲ့ပတ်သက်ပြီးတော့ပြပါရတယ်ဒီမှာ68ပြလို့ပြရတယ်ဗောနော်အဲသူကသူကတော့ဆက်အဲဒီမှာပြရတယ်ဗောခင်ဗျဒီမှာကဒီမှာအဲမှာအဲဒူးယူဝင်းဒူးဆိုင်အင်ဂျင်ဆိုတဲ့နေရာဖေ့ဘွတ်ဒူးလင့်ရောပရိုဖိုင်းဗောနော်ဖေ့ဘွတ်ဒူးလင့်ဒူးရပရိုဖိုင်းဆိုတဲ့နေရာမှာ available ဖြစ် item 80บ่เนาะ the session นี่จบออกไปแล้วเจ้าเนาะมาบ่ป่ะกูบ่เนาะเมสสุโฟนมาแล้วป่ะโฟนแล้วป่ะมั้ยไม่ป่ะแล้วโฟนก็ไม่ป่ะกูบ่เนาะเอ่อมาพูดให้บาดเนี่ยด่าดูเล่าไล่บ่เนาะถ้าเจ้าเอาเล่าไล่ป่ะไปแล้วก็เนี่ยเจ้าบับันซุไล่มั้ยสุว่ายังเจ้าเราแล้วเดี๋ยวรอบบับันซุมั้ยสุว่าเจ้าเราคุณน่ะดี पर्स เพคทีฟ30ญามาเอ่อด่านี่เจ้าเราปีว่าอยู่เนาะปีว่าเจ้าเราเน้นแซวตินไล่มั้ยเน้นแซวตินว่ายังคุณน่ะโหเสียป่ะไล่ได้มั้ย public post บ่เนาะไอ้ public post ตัวในญานี้ดิ channel ไล่บาเอ่อดิ channel อยู่ว่ายังดิมา follow ဖွင့်နေတဲ့ပုံစံတွေတွေ့ရပြီဗောနော် who can follow me ဗောနော်အဲကျွန်တော်တို့ရဲ့ Facebook ကို follow ပြုသူတွေကို follow လုပ်စေခြင်းတလေဗောနော်ဒါကျွန်တော်တို့ကန့်တတ်ဖို့ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ Facebook တွေကိုလူတိုင်းလူတိုင်းကို follow လုပ်စေခြင်းနေဆိုရင်ဒီမှာ public ဆိုတဲ့နေရာလေးကို open ပြန်ໄວ့ဗောနော်じゃကျွန်တော် open နေပါတယ်ယူရရဲ့ကျွန်တော်တို့ဒီမှာ အော်ဒါကျွန်တော်တို့ public လုပ်လိုက်လုပ်လိုက်ဒီမှာ on ဖွင့်ပေးလိုက်ပါဘောနော် on ဖွင့်ပေးလိုက်တဲ့အတွက်ကြောင့်ပြည်သူလူပြပလစ်ဆိုလဲတဲ့ပြည်သူလူတို့ဘောနော်လူတိုင်းလူတိုင်းဘောနော်အဲလူတိုင်းလူတိုင်းပြည်သူတွေအားလုံးကျွန်တော် whole ဘောလုံးကလဲဆိုရင် follow လုပ်လို့ရတယ်ဘောနော်ဒီမှာ follow အနားမှာကျွန်တော်ဖွင့်ထားပါတယ်အပြာရောင်ဒီမှာအပြာရောင်ဖွင့်လိုက်ပါဘောနော်အဲတကယ်လို့ကိုယ့်ရဲ့ပြည်သူလူကကိုယ့်နားကို follow မလိုက်စေခြင်းသူတကယ်ရှင်နေဘယ်လိုက်စေခြင်းလဲဆိုရင်ဒီမှာ on ဖွင့်လိုက်ပါဘောနော်ဒီနေရာလေးနှိပ်လဲဘောနော်အကောင်လုံးကလိုက်စေခြင်းလဲဆိုရင်ဒီမှာ public လုပ်လဲပါခင်ဗျာကျွန်တော်တို့လို့ဆိုပဲ public လုပ်လဲပါအဲပြီးွားရေးဒီမှာလဲအကောင်လုံး public လုပ် နောက်အပေါ်ဆုံးကြောင်း AB1 ပေါ့နော်ဘလူးလိုင်းလုတ်ပြီးလာပါဘောနော် AB1 ထည့်ပြီးလိုက်ပါအဲအကုန်လုံး public လုတ်ပြီးလိုက်ပါဘောနော်ပြပါလို့ဆိုရင်ဒါကျွန်တော်တို့ဒါလေးလေ comment review ဒါ comment ပြတဲ့ဥစားတွေအဲ Facebook review ဒါလေးအကုန်လုံးကိုဖွင့်ွှင့်ပြီးလိုက်ပါဘောနော်ဒီမှာလည်း public လုတ်ပြီးလိုက်ပါအဲ့တော့ဆိုရင်ကျွန်တော်တို့ရဲ့ Facebook ကိုလူတိုင်းလူတိုင်းအဲ follow လုတ်လို့ရသော်ကြီးဖြစ်ပါတယ်ခင်ဗျလူတိုင်းလူတိုင်း follow ကြလို့ရသော်ကြီးဘောနော်အဲဒါဆိုရင်ကျွန်တော်ခုနနေရာတွေကိုကျွန်တော်ပြန်ပြလိုက်ပါမှာပြန်ပြတော့ပြန်ပြတဲ့ဆိုလို့ဆိုရင် ဒီပြဿဒိအဲ့ဒါလေးကျွန်တော်ပြန်သွမ်းမယ်ပြန်သွမ်းသွားပြီးတော့ဒီမှာဒီမှာ how people find contact you ဆိုတဲ့နေရာပေါ့နော်အဲကျွန်တော်အောက်ဆုံးကြောက်ကွာကျွန်တော် download ထုတ်ထားတယ်เนาะအဲ့ဒါလေးကျွန်တော်ပြန်ဖွင့်လိုက်မယ်နှိပ်လိုက်မယ်နှိပ်လိုက်ရင်ဒါကပြောမယ်ဆိုလို့ရှင်အသက် session နဲ့အောက်တွေကိုကန့်သတ်ထားတာပေါ့နော်ကိုယ့်ရဲ့ Facebook ကိုအသက် session နဲ့အောက်တွေဝင်ကြည့်လို့မရအောင်ကန့်သတ်ထားတာဖြစ်ပါတယ်ဒါကကျွန်တော်ဖွင့်လိုက်ရင်အောက်ပြန်ပြေးလိုက်မယ်ခင်ဗျဒါဆိုရင်လူတိုင်းလူတိုင်းကိုကိုကြည့်လို့ရအောင်ပေါ့နော် Hello set engine outside facebook to your link profile ဟုတ်ကဲ့ဒါပြုံးမဲ့ဆိုလို့ဆိုရင်ဒီဥစားကိုမိတ်ဆွေတို့ကပိတ်ထားမဲ့ဆိုလို့ဆိုရင်မိတ်ဆွေရဲ့ link ကိုတရားကယူလိုက်မယ်ယူပါလို့ဆိုရင်အဲ internet ပါတက်ချလို့ဆိုရင်ရကြင်မှာရတော့ပေါ့နော်အဲ့ပုံစံဖြစ်သွားပြီပေါ့ဒါဆိုကျွန်တော်ခဏတော့တောက်တော့ပိတ်ထားနော်ပိတ်ထားပြီတော့ကျွန်တော် link ယူကြည့်ပါဦးဒါကျွန်တော်နောက်ပြန်ဆိုးလိုက်မယ်နောက်ပြန်ဆိုးပြီးတော့ဒီ facebook ရဲ့ link ကိုကျွန်တော်ယူကြည့်လိုက်မယ်ယူကြည့်ပါလို့ဆိုရင်ကျွန်တော် internet internet ပါကျွန်တော် share ခြင်းပဲဘောနော်ဒီဖိဖို့ရလာမရလာဘောနော်ကျွန်တော် link ပြလိုက်မယ်ကျွန်တော် copy link ဘောနော် copy link ဆိုကျွန်တော် link ယူလိုက်မယ်ဖိဖို့ရရကျွန်တော် internet ကိုဖွင့်ပြီးတော့ internet မှာကျွန်တော်တက်ချခြင်းနဲ့အေး link ၄နော်ဖိဖို့ရလာမရလာဘောနော်ဒါဒီအေး link လေးကျွန်တော်ခြားလိုက်မယ်ခြားပြီးတော့ကျွန်တော် share လိုက်မယ်ဘောနော်ကျွန်တော်ရဖိဖို့လေးပေါ်လာတော့ပေါ်ပေါ်လာမပေါ်လာ အံပေ <rearr latitude ural ism> ါ yeah! ်တယ်ပေါ့နော်ဒါကြောရှာလို့ရတယ်ပေါ့နော်အဲဒါဆိုဘာမဖြစ်ဒါဆိုရင်ထားလို့ရတယ်ဆိုပေမဲ့ဖောက်ကြမလို့ဒါလူတိုင်းရှာလို့ရတယ်ပေါ့နော်ဒါဆိုရင်ဒီလင့်ကိုကော်ပီယူပြီးတော့လူတိုင်းရှာလို့ရတယ်နော်အဲအဲ့လိုမျိုးလေးပေါ့ခင်ဗျဒါကတော့ဘယ်ဆိုဆိုရင်အတက်ရယ်မကန့်တတ်တော့ဖြစ်ပါတယ်ခုနကဆက်ပြရတဲ့အတိုင်းပဲဒါဒီနေရာလေးကိုဝင်ဖွင့်လာတဲ့ပုံစံလေးအော်လုတ်လိုက်ပေါ့နော်အော်လုတ်လိုက်မှာဆိုလို့ဆိုရင်အတက်ရယ်အပြင်မကန့်တတ်တော့ဘူးပေါ့နော်ဒီနေရာလေးကိုကျွန်တော်တို့ကအမ် မပိတ်ပဲနဲ့ဝင်ဖွင့်ရတယ်ဆိုလို့ဈေးချင်းနဲ့အောက်ပေါ်ငယ်တဲ့ပုံကိုတွေ့လို့ link ကိုယူတော့မြောက်ပေါ့နော်။ဒါလေးကိုပြောပြလိုက်တဲ့အတွက်ကြောင့်မိသူမျိုးဆိုကျွန်တော်တို့ link ကိုယူပြီးတော့ကျွန်တော်တို့တွေကို share လုပ်ရတယ်ပေါ့နော်။အဲ့ဒီပို့တရားလေးဖြစ်သွားပါတယ်ခင်ဗျ။ဒီလောက်ဆိုရင် message လို့လောက်တတ်ပြီလို့ထင်ပါတယ်။ဟုတ်ကဲ့အကုန်လုံး public ပဲသေလောက်ခိုင်းရအောင်။ဒီမှာ public လောက်ပါတယ်။အဲ့ဒါဆိုရင် follower လည်းပို့ဆောင်มาဖြစ်ပါတယ်ခင်ဗျ။ကိုယ့်ရဲ့ Facebook မှာအဲကိုယ့်ရဲ့အဲကိုယ့်ရဲ့ Facebook profile ထဲမှာ follower လေးပါပို့ဆောင်มาဖြစ်ပါတယ်။ကျွန်တော်ရဲ့ Facebook ကိုကျွန်တော်ဖွင့်ပြပါမယ်။ အဲဒီမှာ follower လေးပါပွင့်သွားပြီပေါ့နော် follower ဟုတ်ကဲ့ကျွန်တော်ဒီမှာကြည့်လိုက်မယ်ဒီ public แต่ว่าเราเนาะตน้ออเนเนติมาเปียจี้เอาจะ follow ไม่เป่าบ่เนาะแต่เกลือไม่สวยนู่อเนเนจี้เหมือนสูรือซิงติมา follow รูปปอเนมาဖြစ်ပါတယ်ဒီနေရာမှာ follow รูปပေါ်နေမှာဖြစ်ပါတယ်ခင်ဗျာအဲဒီမှာကျွန်တော်တို့ follow မပေါ်ဘူးဘောနော်ဒါကိုယ့် Facebook ကိုကိုပြန်ကြည့်တာဖြစ်တဲ့အတွက်ကြောင့် follow မပေါ်ဘူးဘောနော်အဲတခြားတစ်ယောက်ကကြည့်မယ်ဆိုလို့ရှိရင်ဒီနေရာမှာ follow ဆိုပြီးတော့ပေါ်ပြီးတော့အဲတွားมาဖြစ်ပါတယ်အဲ့ဒီခါကျခြင်းကိုယ့်စီမှာအဲ follow တွေ follow กว่าတွေโดလာมาဖြစ်ပါတယ်ခင်ဗျာဒီမှာဖရင်းမဲ့ပေါ်တယ်เนาะဖရင်း၄တောင်းကျွန်တော်ရှိတယ်ခင်ဗျာ ၄တော့ကျွန်တော်အကြည့်ပါတယ်ဖရင့်ပဲပေါ်တယ်ဖော်လိုဝါမပေါ်ဘူးကောနော်ဒါကိုကိုဖိဖို့ကိုပြန်ကြည့်တဲ့အတွက်ကြောင့်မပေါ်တာဖြစ်ပါတယ်တကယ်လို့တစ်ယောက်ကဝင်ကြည့်မယ်ဆိုရင်တော့ပေါ်လာမှာဖြစ်ပါတယ်ပေါ့နော်အဲ့လိုဆိုရင်မိတ်ဆွေတို့ဒီ user လေးကိုကျွန်တော်အကြည့်ကြိုးတောက်ခေါက်ပြန်ပြပါမယ်ဟုတ်ကဲ့ဒီပြောတာကပတ်ဒီ session 100ထားပြီးတော့ follow ဖွင့်နေတဲ့ပုဂ္ဂိုလ်တွေတဲ့အတတ်အတက်ရွယ်ပေါ့နော်မွေး session 100ထားပြီးတော့ follow ဖွင့်နေတဲ့သူတွေအတွက် follow ဖွင့်နေလေးပါတဲ့ privacy တွေနိုင်မှာပြီးရလို့ဆိုရင်ဒီမှာအဟောင်းပြပြဖိုင်ကိုတက်ယူဆိုတဲ့နေအောင်နိုင်မှာပြီးရအောက်ဆုံးကြောက်ကိုနိုင်မှာပေါ့နော် အောက်ကြောင်နှိပ်ပြပါရင်ဒီနေရာမှာ on flight airline ဥစားကိုအောက်ပြန်လောက်ပြလဲဗောနော။အောက်ပြန်လောက်ပြလို့ဆိုရင်ကျွန်တော်တို့ဒီမှာအဲဒီစေဘယ်ကိုနှိပ်လိုက်မယ်။နှိပ်ပြလို့ဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ hub limit ဗောနော။ Limit hub can see passport ဆိုတဲ့ out out down အောက်ကြောင်လေးကိုနှိပ်မှာဗောနော။အဲအောက်ကြောင်လေးကိုနှိပ်ပြလို့ဆိုရင်ကျွန်တော်တို့ဒီနေရာမှာ all of public ဆိုတာလေးကိုကျွန်တော်နှိပ်ပြလိုက်မယ်။နှိပ်ပြရင်ကျွန်တော်တို့ဒီနေရာကိုသွားမှာဗောနော။ Public passport ရဲ့နေရာကိုသွားပြီတော့အဲကျွန်တော်တို့ဒီမှာ အခုကြည့် follow មីဆိုတဲ့နေရာမှာကျွန်တော်တို့ဒီတော့ colons public တွေ live တော့လုပ်ပြရမှာဖြစ်ပါတယ်အဲ့တော့ဆိုရင်ကျွန်တော်တို့ follower ဖွင့်ပါ ಬಿ လူတိုင်းလူတိုင်းကျွန်တော်တို့နောက်ကို ਲੈ လို့ရယူပြဖြစ်ပါတယ်ခင်ဗျာ section នេះ out တွေပါအကန့်အသတ်မထားဘဲနဲ့ ਲੈ လို့ရယူပြဖြစ်ပါတယ်ဟုတ်ကဲ့ជិះពីအားလုံးအကျိုးတင်ပါတယ်ခင်ဗျာဒီတော့ဆိုရင်ကိုယ့်ရဖို့မှာ follower များများရခြင်းတဲ့ပုံစံတွေ section នេះ out တွေပါမကြမ်း link တွေယူကြီးရယူပြပြီးတော့အတုံးပြလို့ရအောင်ပြလို့တဲ့နေကိုညပ်ဝေပြလက်ညင်ဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ follower များရကြတဲ့ပုံပေါ်များဒီပုံစံနဲ့လှုပ်ပြီးတော့လှုပ်ကြပါလှုပ်တက်တို့ခြင်းပါတယ်ကျွန်တော်ကုရန်နဲ့လှုပ်ထားပါတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးအားလုံးအစည်းအဝေးတင်ပါတယ် message တွေနဲ့ကျွန်တော်လည်းနောက်ခေါက်ပြန်ဆုံးနေပါစီခြင်းကကျွန်တော်ပြုဘိုင်းရပါအောင်တော့မှာရှိတဲ့အဒီောင် secret လေးကိုကျေးဇူးပြုပြီးမေးအောင်ပြောင်းနေထားပြေးကြပါအောင်လို့တောင်းဆိုရင်းတယ် video file လေးကိုညင်သာပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်အခါလည်းပြန်ဆုံးတွေ့ကြပါအောင်မယ်နော် bye bye